မီရိုစူပါဖြစ်ဖို့စူပါကစ်ကိုတောက်ကြစို့စူပါကစ်စူပါကစ်တောက်မီရိုရဲ့စူပါကစ်တောက်မီရိုစူပါဖြစ်ဖို့စူပါကစ်ကိုတောက်ကြစို့ပါရှင် 70TV 7PM News ဆက်ထားရထုတ်လွှင့်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံခြားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့တိုင်းနယ်ပြည်နယ်အစိုးရရဲ့ခွင့်ပြုခွင့်ရှိတဲ့ရင်းနှီးမြှုပ်နှံမှုပမာဏကိုထပ်တိုးပေးဖို့တောင်းဆိုနိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တိုင်းဒေသကြီးနယ်ပြည်နယ်အစိုးရအဖွဲ့တွေကခွင့်ပြုပေးနိုင်တဲ့ရင်းနှီးမြှုပ်နှံမှုပမာဏကိုထပ်တိုးပေးဖို့ဒေသခံလုပ်ငန်းရှင်တွေကတိုင်းနယ်ပြည်နယ်အစိုးရအဖွဲ့ကတဆင့်ပြည်ထောင်စုကိုတင်ပြလာရင်ပမာဏတိုးပေးနိုင်တယ်လို့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးအောင်နိုင်ဟုကပြောပါတယ်လက်ရှိမှာအမေရိကန်ဒေါ်လာ5သန်းနဲ့ကျပ်သန်း6000ပမာဏရှိတဲ့လုပ်ငန်းတွေကိုတိုင်းနယ်ပြည်နယ်အစိုးရအဖွဲ့တွေကတိုက်ရိုက်ခွင့်ပြုပေးနိုင်တာပဲဖြစ်ပါတယ်ဒါဟာရင်းနှီးမြှုပ်နှံမှုကော်မရှင်ကခွင့်ပြုခဲ့တဲ့လုပ်ငန်းစုစုပေါင်းရဲ့80ရာခိုင်နှုန်းကိုတိုင်းနယ်ပြည်နယ်အစိုးရကိုခွဲပေးခဲ့တာဖြစ်ပြီးပြည်ထောင်စုအစိုးရအဖွဲ့က30ရာခိုင်နှုန်းသာလုပ်ကိုင်နိုင်တော့တာဖြစ်တယ်လို့လည်းသိရပါဗျ။အခုခွဲပေးတဲ့ရင်းနှီးမြှုပ်နှံမှုပမာဏဟာလည်းကော်မရှင်ရဲ့စမ်းစစ်ချက်တွေအရအမေရိကန်ဒေါ်လာ5သန်းအောက်လုပ်ငန်းတွေသာမြန်မာနိုင်ငံမှာလုပ်ကိုင်မှုများတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေအရလည်းရင်းနှီးမြှုပ်နှံမှုပမာဏနဲ့ပတ်သက်ပြီးတိုင်းဒေသကြီးနဲ့ပြည်နယ်တွေကိုခွဲပေးနိုင်တယ်လို့သာပြဋ္ဌာန်းထားတာဖြစ်ပြီးပမာဏကိုအတိအကျမသတ်မှတ်ထားဘူးလို့ဆိုပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့သမိုင်းပညာရှင်စာရေးဆရာမကြီးဒေါ်ချန်ကွယ်လွန်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်သမိုင်းပညာရှင်စာရေးဆရာမကြီးဒေါ်ချန်ဟာမနေ့ညကသူ့ရဲ့နေအိမ်မှာကွယ်လွန်သွားခဲ့တယ်လို့သိရပါတယ်စာရေးဆရာမကြီးဒေါ်ချန်ခေါ်မကြန့်ဟာနိုဝင်ဘာလ16ရက်နေ့ည8နာရီအချိန်ကလှိုင်မြို့နယ်ကနေမှကွယ်လွန်သွားခဲ့တာဖြစ်ပြီးကွယ်လွန်ချိန်မှာအသက်102နှစ်ရှိပြီဖြစ်ပါတယ်။ဆရာမကြီးဒေါ်ချန်ဟာဗစ်တိုရီယာဆေးရုံမှာတလနီးပါးဆေးကုသမှုခံယူခဲ့ရတယ်လို့တန်တွဲခရိုင်ရန်ကုန်ကဥက္ကဋ္ဌဖြစ်သူဦးမြမောင်ကဆိုပါတယ်။ရခိုင်ပြည်နယ်တန်တွဲစာတီးဖြစ်တဲ့ဆရာမကြီးဒေါ်ချန်ဟာ1960လောက်ကစပြီးသမိုင်းစာရန်တွေပြုစုရေးသားလာတဲ့ပညာရှင်အမျိုးသမီးကြီးဖြစ်ပါတယ်။မြန်မာနိုင်ငံမှာအသစ်ဖွင့်ကစားသမိုင်းကော်မရှင်မှာသူတေသနာအရာရှိဖြစ်ဆောင်ရွက်ခဲ့ပြီးကိုလိုနီခေတ်မြန်မာသမိုင်းကိုအထူးပြုလေ့လာသူလည်းဖြစ်ပါတယ်။ဆရာမကြီးဟာပရိသတ်ရမြန်မာနိုင်ငံရဲ့ဇသိန်းနဲ့မြန်မာနိုင်ငံအခြေအနေစာအုပ်တွေနဲ့ထင်ရှားခဲ့သူဖြစ်ပါတယ်။အမျိုးသားစာပေစုကိုလည်း၅ချိန်တိုင်တိုင်ရရှိခဲ့သူဖြစ်ပြီးအမျိုးသားစာပေတသက်တာစုထွန်းဖောင်ဒေးရှင်းစာပေတသက်တာစုရှင်ဖြစ်သလိုမြမစာအဖွဲ့ရဲ့အချိန်ပြည့်အဖွဲ့ဝင်တူလည်းဖြစ်ပါတယ်။ဒါအပြင်2012ခုနှစ်မှာနိုင်ငံတော်ကချီးမြှင့်တဲ့စီသူဘွဲတစ်စိတ်ကိုပါရရှိခဲ့သူဖြစ်ပါတယ်။ဆရာမကြီးရဲ့နာရီကိုနိုဝင်ဘာလ20ရက်နေ့ညနေ9နာရီမှာရေဝေးတုတ်တံမှာပြုလုပ်မှာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။တရီလင်္ကာရွေးကောက်ပွဲမှာကာကွယ်ရေးဝင်ကြီးအောင်အနိုင်ရဖို့တေချာသလောက်ရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။သီရိလင်္ကာကာကွယ်ရေးဝန်ကြီးဟောင်းဂိုတာဘာယာရာဂျာပတ်စာရွေးကောက်ပွဲမှာအနိုင်ရရှိပြီးတမရအစ်ဖြစ်လာဖို့တည်ကြနေကြောင်းပြည်တွင်းမီဒီယာတွေကဖော်ပြခဲ့ပါဗျ။နိုဝင်ဘာလ16ရက်ကကျင်းပခဲ့တဲ့ရွေးကောက်ပွဲရလဒ်တွေတရားဝင်မထုတ်ပြန်သေးပေမဲ့ရာဂျာပတ်စာရဲ့အဓိကပြိုင်ဘက်တွေအားလုံးလူလူကသူတို့အရေးနှိမ့်ခဲ့ကြောင်းအတည်ပြုဝန်ခံထားကြပြီဖြစ်ပါတယ်။အစွန်းရောက်အစ္စလာမစ်စစ်သွေးကြတွေရဲ့ဘုံခွဲတိုက်ခိုက်မှုတွေကြုံတွေ့ခံစားခဲ့ရပြီးလပိုင်းလောက်အကြာမှာကျင်းပတဲ့ရွေးကောက်ပွဲမှာလုံခြုံရေးကဏ္ဍကပြည်သူတွေအဓိကထဲသွင်းစဉ်းစားခဲ့တဲ့ကိစ္စတစ်ခုဖြစ်လာခဲ့ပါတယ်။ရာဂျာပတ်စာဟာအကိုဖြစ်သူသမရဟောင်းမာဟင်ဒာရာဂျာပတ်စာလက်ထက်လွန်ခဲ့တဲ့10နှစ်လောက်တုန်းကတမီမျိုးနယ်စုတပုံတွေကိုချေမှုန်းခဲ့တဲ့စစ်စင်ရေးတွေအတွက်ကာကွယ်ရေးဝင်ကြီးအနေနဲ့အဓိကဦးဆောင်တာဝန်ယူခဲ့သူဖြစ်ပါတယ်။ရွေးကောက်ပွဲမှာအနိုင်ရပြီလို့သတင်းတွေထွက်ပေါ်လာခဲ့တဲ့နောက်ရာဂျာပတ်စာဟာနိုမာလာ18ရက်ကကိုလံဘိုမြို့တော်မှာထောက်ခံသူတွေဘာသာရေးခေါင်းဆောင်တွေကိုတွေ့ဆုံနှုတ်ဆက်ခဲ့ပါတယ်။သူကတီရီလင်္ကာအတွက်ခိုင်မာအားကောင်းတဲ့ခေါင်းဆောင်မှုအရေးသွေးမျိုးယူဆောင်ပေးမယ်လို့ကတိပြုထားပါတယ်။အသက်80အရွယ်ရာဂျာပတ်စာဟာလက်ရဆုံးအမျိုးသားရေးဝါဒီတူအနေနဲ့လူသိများပြီးလူနည်းစုတိုင်းရင်းသားမျိုးနွယ်တွေရဲ့အခွင့်အရေးကိုချိုးနှိမ်လာနိုင်တယ်ဆိုတဲ့စိုးရိမ်ထိတ်လန့်မှုတွေလည်းဖြစ်ပေါ်နေပါတယ်။
Now, some of the end of the bone in California, ma, mida, suing, ah, so like this, so much single, shed a pega, songs and ears, so the drink would in Sapiba me. American Nangan, California, Pinema, Midasu in Aou, a so like this, so moon at Patalu, Jerry Gassons and Sissini Vare. No, well, as a tire gas, Sandy Rigoma, she and Nain Deloma, Clayton Bawin, Yo Long Agugo, Jerry Gashatri Gavare, DPA, Ludamu Julumbi, Cococo, Songsi and a Yazu Mupi, Canauga, Yonchi, Usatavare, Enigeniga, Kempia, Enema, Subu Yampitanibi, Tanatanu, Kao, Jala Yaretre, Jerry Go, Fonsabido, Tanjagavare. In the Gapitalu, now we bring about the Gandhi, Jerry Gawin out Dajima, do I need Lady Rekali to go Sabi dreaming get our? In Emaro, at that don't set the nature and mute die, at that Nasaku nature and mute me ye, don't need dark ling a little ye, this only ragu, twiggy avare. At Tanganine, go nature, clean Ugaro, say you shall be my quellon talk of Jamare. Strogram yau galiti yau garo, say Uma, at the Lu Gudamu Kayuni as a pitaja, such as you loom ya de Ulule, Jerryga suare. ခင်ဖြစ်တဲ့အခြေအနေတွေကိုစမ်းစစ်လေ့လာကြည့်ရမှာတော့ဖခင်ဖြစ်သူကမိသားစုဝင်တွေကိုတနက်နေ့ပြတ်တက်ပြီးကိုကိုကိုစုံစည်ရင်သွားတာလို့ဆုံတော့ရရှိတွေကခံမှန်းထားပါတယ်တေမှုတေခင်စစ်စေးတာတွေကိုတော့ဆက်လက်ဆောင်ရွက်နေစေလို့လည်းသိရှိရပါတယ်7ETV 9:00 နာရီတိုင်းမှာထုတ်လွှင့်တင်ဆက်ပေးနေတဲ့7ETV ရဲ့7ETV News Day ဟာဆိုရင်တော့အချိန်နဲ့တပြေးညီနောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုမိနစ်ပိုင်းအတွင်းမှာစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သတင်းတွေကိုစိတ်ဝင်စားတယ်ဆိုရင်တော့7ETV Page ကို Subscribe လုပ်ပေးထားပါနော်။